ကျမောင်လေးကဒါမင်းလုံနိုင်ပါလေဆိုတော့အချင်းလေးတစ်ပုတ်ရေးပြီးတော့စွတောင်းပေးထားတယ်ပေါ့ပြိသက်တာမသိသေးတာပေါ့သူဒီနေ့သူဝေးနေတာသူလုံပါသူလမ်းမလျှောက်နိုင်ဘူးလမ်းမလျှောက်နိုင်ဘူးလမ်းမလျှောက်နိုင်ဘူးဆိုတော့သူအခုတော်တော်ခုနေတာဒီဝေးနေပြီးသွားရင်တော့မှသူကျွန်တော်ထင်တယ်သူအဲ့ပေါင်မှာတွေးခဲနေတဲ့ဟာကိုသူခွဲမယ်လို့ပြောဟိုကျွန်တော်ပြောတယ်ပေါ့နော်ဆိုတော့ဟိုသူ့အတွက်ကျမ်းမာကြီးကတော်တော်ကူးဆိုင်ရမယ့်အနေထားဖြစ်တာပေါ့နော်ကျမ်းမာအောင်ဒီတော်လုံးနိုင်ပါလေတာချစ်တဲ့ပြည့်တဲ့ပြည့်တာချင်လာပါမယ်တာဆွေရဲ့မြေလုံးနိုင်ပါလေဘယ်လိုဝိစ္စကတော့မလဲစောရိယထားလို့ပြီးသားမလေးရရတချင်းတပုတ်ရေးပြီးတော့သူစီပို့တာပေါ့နော်မွေးရစုတော့ဒီတချင်းလေးပေါ့ဆိုတော့သူ့အမြဲတမ်းချမ်းမောင်နေပါဆိုတော့အဓိကတော်တော်စီမှာမွေးရစုတော့တဲ့ကိုသူ့ကိုချစ်တဲ့ပြည်သက်တွေအတွက်သူချမ်းမောင်နေပါဒါမင်းလုံနိုင်ပါလေဆိုတော့တချင်းလေးတပုတ်ရေးပြီးတော့စုတော့ပေးထားတယ်ပေါ့အာမကြသေးခင်မှာလဲကျွန်တော်အေးအဖောက်ခါတော့ပစ္စည်းတွေကဘာမှမရှိတော့အာရှိတဲ့ပစ္စည်းလေးနဲ့မရရအောင်အတန်သွင်းတာပေါ့နော်ကီးဘုတ်လေးနဲ့ပဲ earphone လေးနဲ့ဟိုလက်တော်လေးနဲ့အတန်ဖမ်းရတာဆိုတော့ speaker လေးပဲဘာမှမရှိဘူးမရှိတဲ့ခါကျပစ္စည်းတော့မစုံဘူးပေါ့ဒါနဲ့မစုံပေမဲ့အဲ့ဖြားနေပေါ့ရောက်အောင်လုပ်လိုက်ပါတယ်သူကဝမ်းသာနေတာပေါ့သူ့သချင်းပို့အဲ့အတန်တော့မသွေးရသေးဘူးရေးပြီးပြီးချင်းသချင်းတူပို့လဲပို့လဲသူတအားပျော်နေတာဝမ်းသာဝမ်းသာနေတာဆရာမူရီကြောင့်ချင်းအဲ့သချင်းလေးဖွင့်ထားမယ်ပါကြတယ်သူအဲ့ဒါကျွန်တော်တေချာအတန်သွင်းပေးထားပါတယ်All me ကျမ်းမောင်လေးကျမ်းမောင်လေးတာမင်းလုံနိုင်ပါရဲ့ဗောမင်းကိုချစ်တဲ့ပရိသတ်တွေအများကြီးပါဗောအဲ့တော့မင်းကောင်းတာတွေလည်းကိုအများကြီးရှိသေးတယ်ဗောအဲ့တော့အများနဲ့လဲပရိသတ်တွေဟို strong ဖြစ်နေရမယ်ဆိုတဲ့ပုံစံမျိုးလေးကိုတစ်ချိန်လေးတစ်ပုတ်ဒီနဲ့သူ့ရေးပြလိုက်တာပါအားပေးတစ်ချိန်ဟုတ်ကဲ့ပါဗျပရိသတ်တာမသိသေးတာဗောသူဒီနေ့သူဝေးနေတာသူလုံပါသူချစ်လမ်းမလျှောက်နိုင်ဘူးလမ်းမလျှောက်နိုင်ဘူးလမ်းမလျှောက်နိုင်ဘူးဆိုတော့သူအခုတော်တော်ခုနေတာဒီမွေးတွေပြီးသွားရင်တော့မှသူကျွန်တော်ထင်တယ်သူအဲ့ပေါင်မှာတွေးခဲနေတဲ့ဟာကိုသူခွဲမယ်လို့ပြောဟိုကကျွန်တော်ပြောတယ်ပေါ့နော်ဆိုတော့ဟိုသူ့အတွက်ကျမ်းမာကြီးကတော်တော်ကူးဆိုင်ရမယ့်အနေထားဖြစ်တာပေါ့နော်ဆိုတော့အဲ့ဒါမှလည်းအဲပရိသတ်တွေနဲ့ပြန်ထိတွေ့အောင်လို့သူအများကြီးလုပ်လို့ရမှာအခုတော့လည်းလမ်းမလျှောက်နိုင်ဘူးဒီဟာကလည်းတီချာဒီဇိုင်းမမကုရမှာပေါ့နော်အာသူလည်းကုတော့ကုတယ်ဒါနဲ့ဟိုဘယ်ဟာကောင်းမလဲဘယ်ဟာကောင်းဟိုကကောင်းလို့ဒီဟာကောင်းလို့နည်းလဲအဲ့ကြားထဲမှာအခုချိန်ဒီသူဟိုပေါ့မပြည့်ပြည့်သေးတာဖြစ်မှာပေါ့အဲ့တော့ဒီမွေးရီပြီးသွားတော့သူတစ်ခုခုပြည့်ပြအောင် decision စုပ်ပဲချက်ပြီးတော့တေချာခွဲကြရှိတယ်ခွဲအခုစရာရှိတယ်ခုအဲ့ဟိုတေချာကူရမှာပေါ့ဟုတ်ကဲ့ဒီနိုင်ငံတိုင်းမှာပဲလုပ်ရမှာပါဟုတ်ကဲ့ဒီပါပဲလုပ်မယ်လို့တော့ဟိုဟာကျွန်တော်အဲ့လိုပဲထင်ပါတယ်ဗျအဲကျမ်းပါကြီးဈေးသာရှာတာပါရလိုက်အဲဆေးကူလိုက်ရလိုက်ဆေးကူလိုက်နဲ့သူလည်းအပတ်ပလဲဟောတက်နေတော့သူ့ကိုချစ်တဲ့ပရိသတ်တွေအဲသူ့ရဲ့ fan တွေရှိရပေါ့နော်ဆိုတော့အကူလုံးကလည်းသူ့ဘိုင်းမျိုးဆောက်ရှောက်ပါလားစိတ်မညစ်ဘူးလားချစ်ဘူးတော့လူရတော့လူလိုက်တော်တော်များများစိတ်ကြည်စရာတွေအကုန်ရှိနေကြတာပဲအဲဒါတွေကိုကြက်ကြက်ခံပြီးတော့ကြော်ဖြတ်ဖို့ပဲရှိရတယ်ဟောသူလည်းအဲ့လိုမျိုးပါပဲသူလည်းစိတ်ကြည်စရာရှိတဲ့သူကြော်ဖြတ်နိုင်ပါလေဟောတော်တော်တော့ဒီပြပေးလဲနာသူဆေးသူကျမကြီးကောင်းထက်ကူအောင်ပါဘောအဲ့ဒါပြီးသွားလို့ရှိရင်တော့ပြီးသက်တွေဖြစ်ချင်တဲ့စွမ်းဖြစ်လာမှာပါဘောစိတ်တက်လေးကတော့အရေးရတဲ့အများကြီးလူကျန်ပြီးတော့အများကြီးပြောင်းလဲနေပါပြီအဲ့ဒီပုံမှာအလိုက်တဲ့အရာတဲ့ဒီထက်ကောင်းအောင်လို့ကျမကြီးလည်းခရီးဆိုင်ပြီးဒီထက်ကောင်းအောင်နေသွားမယ်ဆိုလို့ရှိရင်တော့အကောင်းဆုံးဖြစ်လာမှာပါအဲ့ဒါတော့မစူတောင်းပေးခြင်းဘာလို့တော့ကိုစူတောင်းမလဲလို့အိမ်တော်ကြသွားလို့ကောင်းတာဖြစ်သွားရင်တော့အဲ့လိုကောင်းတာမဖြစ်ဘူးဆိုလို့ချေကိုကတရားခံဖြစ်တယ်။ပြန်နှမျောနေရလား။ဟုတ်ကဲ့။ကိုသားနဲ့နှမျောနေရလား။အိမ်တော်ရဲ့သားကတော့ဟိုပါကျွန်တော်လဲသူ့ကိုမတိုက်တွန်းခြင်းမတိုက်တွန်းခြင်းဆိုတာသူအိမ်တော်ရဲ့သားကြလို့ရှိရင်လည်းအာသူအဆင်ပြေတဲ့လူကိုသူရွေးချယ်ပြီးတော့အဲသူနဲ့အဆင်ပြေဆုံးလူတွေမှာပဲကြိုက်ပါပေါ့နော်။အာသူ့အလွန်တာလဲခံမယ်။သူ့ဘောလဲနားလဲမယ်။အာသူကလဲเออตาอูตู้สิทธิ์กูตั้วมูเดตูမျိုးဖြစ်มาตาตูเนี่ยอเสบิเบลุကျွန်တော်ก็အဲ့လိုပဲမြင်ပါတယ်ဗျသူတို့ကို
ကျွန်တော်ကအတက်နေသူစိတ်ခွန်အားပေးသူတို့ကလည်းကျွန်တော်အမြဲတမ်းစိတ်ခွန်အားပေးပါတယ်တခုခုဆိုလို့ရှိရင်ဒီလေးမှာမိုးချစ်ကောသားဆွမ်းရောကကျွန်တော်အတွက်ဆိုလို့ရှိရင်သူတို့ကအမြဲတမ်းစိတ်ထဲမှာဟောတကယ်ကိုအရေးတကြီးနဲ့ဟောဖြစ်ပါတယ်ဒီလေးပိုးချစ်ကဆိုအနီးကပ်ပေါ့နော်ပြောတော့အမြဲတမ်းပဲအခုဟိုမောင်ဆွမ်းတွေကဟိုဒီကိုဗစ်တောက်ပိုင်းကြမှာတအားကိုဒီနေ့ကက်ကက်ပြန်နေရတာအမောင်ဖူးချစ်ကတော့သူ့ဘဝစတယ်ဟိုအခုချိန်ထိပါပဲဆိုတော့ဒီသားနှစ်ယောက်ကကျွန်တော်ဘဝရဲ့ခွန်အားတွေပါပဲဗျာဟုတ်ကဲ့ဟုတ်ကဲ့ပါဗျာ